မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှင်စွာဖျားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါတယ်ချင်းနှင်းချွတ်ရသောအကြောင်းဆိုတဲ့ကောင်းစဉ်နဲ့ရူတာအခန်းကြီးလေးအငယ်ခွန်ကနေ၈ကိုဆင်ခြင်သွားခြင်းပါတယ်ဣတိလရှိထုံးစံမှုကရွေးချင်းအမှုဥစ္စာလဲချင်းအမှုကိုမြဲမြံစေခြင်းကတယောက်တော်သူသည်မိမိခြေနှင်းကိုချွတ်၍တယောက်တော်သူအားအပ်လေရှိ၏ထို့သောပြုသောအားဖြင့်ဣတိလအမျိုးသားတို့တွင်တက်တည်တည်ရ၏တို့ဖြစ်၍အမျိုးသားချင်းကကိုယ့်အဖို့ဝယ်ပါတော်ဟုဘောဇာအားဆို၍မိမိခြေနှင်းကိုချွတ်၏ခြေနှင်းချွတ်ရတဲ့ဒလိထုံးစံဟာမြေပေါ်မှာလျှောက်သွားဖို့နဲ့လျှောက်သွားတဲ့မြေကိုရယူပိုင်ဆိုင်ဖို့ဘုရားသခင်ရဲ့ဂရုတော်တွေနဲ့ဆက်ဆက်နေမှာဖြစ်ပါတယ်။ရူတာဟာအခန်းကြီး1အငယ်16မှာဖော်ပြထားခဲ့တဲ့အတိုင်းပဲနောမိရဲ့ဘုရားသခင်ကိုယုံကြည်ကိုးစားတဲ့အတွက်မိမိမတိဘူးတဲ့ပြည်ကိုယုံကြည်ခြင်းခြေလှမ်းတွေနဲ့မောဘပြည်ကနေပြောမှာဘဲလင်မြို့ကိုရှောက်လန်းခဲ့ပါတယ်။ယုံကြည်ခြင်းနဲ့ရှောက်လန်းခဲ့တဲ့အတွက်ဘုရားသခင်ရဲ့စုံလင်တဲ့ဆုကိုချပေးတော်မှာဖြစ်ပါတယ်။အဲ့ဒီစုံလင်တဲ့ဆုဟာအခုဘောဇာရရှိခဲ့တဲ့နီးစက်တဲ့ဆွေမျိုးသားချင်းကချွတ်ပေးလိုက်တဲ့ခြေနှင်းဖနှက်အားဖြင့်ဖြစ်ပါတယ်။ခြေနှင်းဖနှက်ချွတ်ရတဲ့ထုံးစံဟာကဗာဦးကျမ်းခန်းကြီး73အငယ်16မှာဖော်ပြထားတဲ့အာဗြဟံကိုပြီးတဲ့ဘုရားသခင်ရဲ့ဂရုတော်နဲ့လည်းဆက်ဆက်နေပါလိမ့်မယ်။ကဗာဦးကျမ်းခန်းကြီး73အငယ်16မှာတင်ထ၍မြေကိုအလျားအားဖြင့်၎င်းအနံအားဖြင့်၎င်းရှောက်သွားတော့တင့်အားငါပေးမည်ဟုမိန့်တော်မူ၏အာဗြဟံဘုရားသခင်ရဲ့ပေးထားတဲ့ဂရုတော်အတိုင်းယုံကြည်ခြင်းနဲ့ရှောက်လန်းခဲ့တဲ့အတိုင်းမြေပိုင်ဆိုင်ခဲ့ပါတယ်နောက်မောရှေအားဖြင့်ဘုရားသခင်ဣတိလလူမျိုးတွေအတွက်ဂရုတော်ပေးထားခဲ့တာကတရားဟောကြံအခန်း17အငယ်24မှာတင်တို့သည်ခြေနှင့်နင်းသမျှသောအရက်ကိုပိုင်သဖြင့်တောမှဆ၍လေဘနုန်တောင်တိုင်အောင်၎င်းဥဖရက်မြစ်ကြီးမှဆ၍ပင်လယ်ကားနာတိုင်အောင်၎င်းမြေတလျှောက်လုံးသည်တင်တို့၏နိုင်ငံအဝင်ဖြစ်လိမ့်မည်။နောက်ယောရှုအားဖြင့်လည်းဣတိလလူမျိုးတွေကိုဘုရားသခင်ကနင်းတဲ့မြေနဲ့ပတ်သက်ပြီးမှဂရုထပ်ပေးခဲ့တဲ့အကြောင်းကိုယောရှုအခန်းကြီး1အငယ်3မှာမောရှေအားငါဂရုရှိသည့်အတိုင်းတင်တို့နင်းသမျှသောမြေကိုတင်တို့အားငါပေးမည်ဆိုပြီးတော့မှတွေးရပါတယ်။ဆိုတော့ရူတာဟာဘုရားသခင်ကိုယုံကြည်ခြင်းအားဖြင့်မိမိမသိဘူးတဲ့ပြည်ကိုဘုရားသခင်ကိုပဲအားကိုခြင်းအားဖြင့်ရှောက်လန်းခဲ့တဲ့အတွက်နီးစက်တဲ့ဆွေမျိုးသားချင်းကဘောဇာကိုချုပ်ပေးခဲ့တဲ့ခြေနှင်းအားဖြင့်သူခင်ပွန်မဟာလုံရဲ့လက်လွတ်ဆုံးရှုံးခြင်းမရှိဘဲနဲ့အမွေမြေကိုပိုင်ဆိုင်ခွင့်ရရှိတော်မှာဖြစ်တဲ့မြေပိုင်ဆိုင်တဲ့အခွင့်အရေးကိုနီးစက်တဲ့ဆွေမျိုးသားချင်းကတော့ခြေနှင်းကိုချုပ်ပေးလိုက်ခြင်းကြောင့်သူ့မြေပိုင်ဆိုင်ခွင့်ဆုံးရှုံးသွားပြီမယ်အဲ့ဒီမြေကိုဘောဇာနဲ့ရူတာတို့ပိုင်ဆိုင်ရတော့မှာဖြစ်ပါတယ်ဒါဟာရူတာရဲ့အနာဂတ်အတွက်ဘာဖြစ်လာမယ်ဆိုတာမသိပေမဲ့ဘုရားသခင်ကိုပဲသူယုံကြည်ကိုးစားခြင်းအပြင်နောမီနောက်ကိုလက်ခတ်ခြင်းအပြင်ဘုရားသခင်ပေးတဲ့ကောင်းကြီးမင်္ဂလာရလက်ပဲဖြစ်ပါတယ်ကျွန်တော်တို့ယုံကြည်သူတွေအတွက်လည်းပဲခက်ခဲတဲ့အချိန်မှာဘုရားသခင်တပါးဒီကိုပဲယုံကြည်အားကိုးပြီးမှရှောက်လန်းနေဖို့ဖြစ်ပါတယ်လူအတွက်အချိန်နေရမျောလင့်ရမဲ့ဖြစ်နေပေမဲ့ဖယားသခင်သာလင်လူဘဝရဲ့အဓိကယုံကြည်မျော်လင့်ရာပဲဖြစ်ပါတယ်မိမိအရှိအနာကဘာဖြစ်မယ်ဆိုတာမသိပေမဲ့ဖယားသခင်ကတော့သူ့ကိုယုံကြည်အားကိုးတဲ့သူတိုင်းကိုအကောင်းဆုံးပြင်ဆင်ထားပေးမှာဖြစ်တဲ့အကြောင်းယုံကြည်ခြင်းအပြင်ခြေလှမ်းလှမ်းနေတဲ့သူတိုင်းဖယားသခင်ဆက်ပြီးမှအကောင်းချီးပေးနေပါစေအာမင်ဒီခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်